ကြိုက်တဲ့သဘောကြရပြိတ္တတွေဆိုတာကျွန်တော်အိုင်တမ်ပိုင်းဆိုင်ရာပဲအတိမပြူရာကြပါဘောနော်ရုပ်ရည်ပိုင်းတွေကြီးစားရတာတို့မရတာတို့တော့ကျွန်တော်အတွက်တော့မပါဝင်ခဲ့ပါဘူးဘောနော်မပါဝင်ခဲ့ဘူးဆိုတော့ကျွန်တော်ယောက်ျားယူခြင်းမယူခြင်းအပေါ်မှာလည်းဘာဖီလည်းမရှိမှာမဟုတ်ဘူးနော်တို့သူ့ကိုပြောတယ်ကျွန်တော်ကနာမည်အပြည့်ထိုးမလို့ဘောနော်ထိုးမလို့ဆိုတော့တမထိုးနေတဲ့အော်ကိုယ့်ရဲ့ပထမဆုံးထိုးတဲ့တက်သူမှာအတိတ်ပဲရှိစေခြင်းလဲဆိုတော့ကျွန်တော်စဉ်းစားတယ်။ခေါင်းစဉ်တက်ရမယ်ဆိုသူ့နာမည်ထိတ်စင်။အဲ့လိုပေါ့ Be your we left အဲ့လိုမျိုးလေးဟုတ်။ဟောလဲဆိုကိုယ့်အသားမှာတက်တက်လုံးထင်သွားမယ်ရဆိုတော့ကျွန်တော်လည်းကြောက်တယ်လေနော်။ရင်လည်းရမ်းခုန်တယ်အဲ့လိုမျိုးဆိုတော့ clever လေးရဲ့ဒီအကလဘာတော့ကျွန်တော်ဒီချစ်တဲ့အနုပညာပေါ့နော်ဒီတေးဥဆောင်လိုင်းအတွက်ကျွန်တော်ထိုးထားတယ်ပြီးတော့တန်စင်လေးတွေကျွန်တော်တချင်းနားထောင်ရအရင်ကြိုက်တယ်အဲ့ဒါထိုးရပြတာအာတတူးကဟုတ်တယ်သူကတခါထိုးပြီးတော့ထပ်ထိုးခြင်းစိတ်ပေါက်တယ်ဆိုတာမျိုးဆွဲဝါးမျိုးရှိရပေါ့နော်သူရဲ့ထိုးနေချိန်ခံစားမှုကောင်းတယ်ကျွန်တော်မထိုးခင်ကတော့တေးကြောက်တယ်သူကတေးကြောက်တယ်ဆိုတာကျွန်တော်လေတတူးထိုးရသွားနေတဲ့လမ်းမှာကြောက်စရာနေမန္တလေးသွားတာဟုတ်သွားနေတဲ့လမ်းမှာဆိုအဲ့မိတ်ကက်မောင်လေးနဲ့ရောသူကတော့ထိုးမယ်ဆိုတော့ထထအော်ကြအဲ့တော့ဒီကိထိုးရတော့မှလားမသိဘူးဆိုပြလေ။ဘာလို့လဲဆိုတာဒါဖြတ်လို့ရှင်လေအမာရွတ်တက်ထင်သွားမယ်ထင်တယ်နော်။လေစာရင်းနဲ့ဖြတ်လဲဆိုတော့ကျွန်တော်အဲနည်းနည်းစိုးရိမ်စိတ်တော့ရှိရပါဘော။ကဲဆုံးဖြတ်ချက်ချပြီးပါဆိုတော့အလုတ်ချင်နေတဲ့အချိန်ဆိုတော့လုတ်ချလိုက်တာပေါ့။စဟိုကကျွန်တော်ဗီဒီယိုဖိုင်လေးနောက်ပိုင်းကျရင်တင်မှာပေါ့နော်။ဒါကျွန်တော်မထိုးခင်မှာထထအော်တဲ့ဟာကြောက်ပြီးတော့တကယ်ထိုးတော့မှလားတကယ်ထိုးတော့မှလားပြရခန့်နေအောင်နော်အဲ့ဒါတတူးစရာအခုဆိုပြောအဓိကလူတွေကမထိုးဘူးတချို့ရေဆိုတတိလက်သွားရှိရယောက်ျားကြီးတယ်မယ်ပေါ့နော်မထိုးရသေးဘူးအဲ့အကြောက်တာတွေအကြောက်တာတွေပြီးတော့သူတို့ကဗာလဲဆိုတော့ဒီစိုးရိမ်စိတ်များနေပေါ့နော်စိတ်ပြည့်စုံမှုများနေဒါတွေထိုးရင်အရမ်းနာမယ်ဆိုရအတွေ့အကြုံဖြစ်နေပေါ့အသားရဲဆိုတော့လေအဲ့ကျွန်တော်ထိုးရတာဒီ black တချောင်းပဲထိုးတာပေါ့နော်ဟိုလိုမျိုး color ချေတာမဟုတ်အဲ့ခံစားချက်ကတော့ blue ရှိလေတော့ကျွန်တော်မခံစားရဘူးလောလောဆယ်အထီကတော့ကျွန်တော်တော့မနာဘူးလို့ခံစားရပြီးနေရာနဲ့လည်းကွာမယ်ကျွန်တော် makeup ဆိုဒီနားမှာထိုးရဆိုဒီနည်းနည်းရှက်တက်တက်လေးဖြစ်တယ်ပေါ့နော်အသားလေးနည်းနည်းဆွဲဖြဲတယ်လို့လေဟိုအသေးတိုင်းအော်နေရတော့မဟုတ်ဘူးအော်ရောမအော်ဘူးကြိတ်ခံပေါ့နော်အာအဲ့လောက်ပေါ့နော်အဲ့လို့ဆိုတော့မျိုးစုံတော့ရှိမှာပေါ့ကျွန်တော်တက်တူထိုးတာလေဟိုတက်တူဆရာအကူကတော့ပြောအဲ့လောက်ကြီးမနာပါဘူးတဲ့အဲ့လောက်ကြီးသေးလောက်အောင်နာနေလို့ရှင်လေဘယ်သူမှမထိုးတော့ဘူးဟာတဲ့ဒီလားထိုးနေလို့ဘယ်သူမှထိုးတော့မှာမဟုတ်ပါဘူးအဲ့လောက်ကြီးလည်းမဟုတ်ပါဘူးတဲ့အဓိကစိုးရင်စိတ်များတာနဲ့ဒီအသွေးသားပေါ်မူတည်ပြီးကိုယ့်ရဲ့အသားရဲ့အရေပြားပေါ်မူတည်ပြီးတော့နာတာနည်းနည်းနာတာများများနာတာပဲရှိရပါတော့ဟုတ်အဲ့တဘောကြပါတယ်ကျွန်တော်ပြောလို့ပေါ့အရင်တော့ကလုံးဝတတူးရှိပြီဆိုတာနဲ့ဟိုအမြင်အရမ်းကျင်းတာလေးကျွန်တော်အရင်အထင်သေးရောတတူးကြီးဘာဖြစ်တယ်ညာဖြစ်တယ်မိန်းကလေးထွေပူဆိုးပေါ့နော်နောက်ပိုင်းကျတော့တငယ်ချင်းမိန်းကလေးတွေမှလည်းထိုးလာတယ်အမြင်ကျဲလာတာပေါ့ဘ ഹു သူတိုင်များလာချင်းဒါကကိုကြိုက်လို့ကိုလောက်တာပဲဘယ်သူမှလည်းဒုက္ခပေးတာမျိုးမဟုတ်ဘူးပြီးတော့ဒီတတူးထိုးတဲ့လူတော်တော်များများဆိုတာကို့အသားမှာဆွဲမဲ့အရာကိုသူတို့တွေကဘယ်လိုခေါ်မလဲကို့ဘဝရဲ့အမတ်တရရှိမဲ့အရာတွေဆိုတော့ဒီအသားမှာဆွဲနေအောင်ပေါ့နော်ဟိုအဲ့တတူးထိုးပြီးတဲ့အရာတော်လည်းကျွန်တော်ကြိုက်တယ်ကျွန်တော်ပြန်ကြည့်တိုင်းမှာကျွန်တော်အရင်သဘောကျတယ်အဲ့လို feeling ဖြစ်တာပေါ့နော်ဟုတ်ရှိရဒါမဲ့ကျွန်တော်ကရှိရကျွန်တော်အခုလည်းဟိုလောက်လောက်ပြီးမှတော့ဘာမှတန်နိုင်ပေါ့နော်ကွန်ဆယ်လာတော့အုပ်ရမှာပေါ့ဟုတ်လက်ပြတ်တွေဝင်ချက်စားဟင်းဆိုတော့အာဟုတ်တယ်ဟုတ်တယ်ပေါ့နော်ဟုတ်တယ်လို့ပြောမှာ first ကအဲဒါချစ်သူပေါ့သူသူ့ကိုပြောတယ်ကျွန်တော်ကနာမည်အပြည့်ထိုးမလို့ပေါ့နော်ထိုးမလို့ဆိုတော့တော်မထိုးနဲ့တဲ့ကိုယ့်ရဲ့ပထမဆုံးထိုးတဲ့တက်သူမှာအတိတ်ပဲရှိစေခြင်းလဲဆိုတော့ကျွန်တော်စဉ်းစားတယ်နာမည်ပြည့်မထိုးရအောင်ကျွန်တော်အတွက်ဒီသူကသူ့နာမည်မထိုးနဲ့လို့ပြောတဲ့အချိန်မှာကျွန်တော်အရင်စဉ်းစားကျွန်တော်ထိုးခြင်းတယ်ထိုးခြင်းတော့ကျွန်တော်အတွက်ဘာတွေအမှတ်တရကျွန်တော်အတွက်ဘာတွေထပ်ပြီးတော့ကျွန်တော်သွေးကောင်းသွေးနိုင်နိုင်ရှိအောင်မလဲဆိုတဲ့အချိန်မှာကျွန်တော်ရဲ့ we left ကလည်း honey cuckoo ဆိုတော့ h နဲ့စားတယ်ပေါ့နော်ကျွန်တော်အဲ့လိုမျိုးတွေးတာကျွန်တော်ရဲ့ဒီညာသွားဖြင့်ไอ้ไอ้สุรเสลงจนจ่ายตาเลยป่ะเนาะอ่ะอะไรမျိုးสุรดาขอเส้นตัดยามั้ยสุตื่นน่ะมั้ยไถ่เส้นอะไรบ่ Pure We Love อะไรမျိုးนี่ฮะဟုတ်တယ်ဟုတ်တယ်တိုက်ဆိုင်နေဟာနီကိုကိုကကြတော့ဒါ we left theme အကလုံးတိုင်မြင်ပြီးပြီးခဲ့နေမယ်လေးဆိုတော့လေဟုတ်ကျွန်တော်ကအရင်ကတွေးဘူးတယ်ဒီလားအဲ့လိုမျိုးပေါ့နော်ကျွန်တော်ယူသွတ်တာပေါ့ဒီနှကြက်ဆရာဝန်နှကြက်ပုံစံလေးထိုးမဲ့ဘာညာကျွန်တော်တက်တူပုံစံလေးရွေးသေးတယ်ရွေးရဲ့ချိန်မှာတော့မထိုးရဘူးတဲ့မထိုးပါနဲ့ပဲပြောရဲဘာလို့လဲဆိုတော့ပထမဆုံးကိုယ့်ရဲ့အသားပေါ်တင်မယ်ပထမဆုံးအရာမှာကိုကြိုက်တာကိုလုပ်ဆိုပြီးမှကိုယ့်အတွက်ကိုနဲ့ပတ်သက်တာကိုအတွက်ပဲကိုလုပ်ပေါ့နော်ဒီအနုပညာနဲ့ပဲပတ်သက်ပြီးတော့ပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးပဲထိုးပါပေါ့နော်ဟိုထပ်ထိုးဖို့လဲသူကထပ်ထိုးမယ်လို့ပြောလဲမသားတော့မသားပါဘူးအဲ့အချိန်ကြရင်တော့သူ့နာမည်ထိုးလို့ရတယ်အကြောင်းအရာတစ်ခုပေါ့ date ပဲဖြစ်ဖြစ်အမှတ်တရတစ်ခုခုပဲဖြစ်ဖြစ်အဲ့လိုထိုးပြီးတော့ခွင့်ပြုတယ်ဟုတ်ပါတာပေါ့ပါတာပေါ့နော်ဒီဒီကကြည့်တိုင်းလည်းပြောတယ်မထိုးပါဘူးအကူကသူကတက်တူမထိုးတာဟုတ်တက်တူမထိုးတာဒါမှမင်းတို့မေးကြည့်ရထိုးမလားဘောနော်စင်သူလေးထိုးကြမလားဆိုတော့ပါဇက်ကပြောလာမသိဘူးလှုပ်လေးချလေးရတာ
ဆွန်မဲ့ချိန်ပြောလား။အော်ဆွန်မဲ့ချိန်ကတော့ကျွန်တော်အဓိကကျတော့လေကျွန်တော်တို့ကဒီကျွန်တော်တို့ယူပြီးဆိုလို့ရှိရင်ကျွန်တော်ကနည်းနည်းအဆက်အသွယ်တော့ပြတ်သွားမှာကျွန်တော်တို့လေဒီတရုတ်ဆောင်လိုင်းနဲ့ပေါ့နော်အဓိကဟိုကျွန်တော်ရှေ့မှာပြောခဲ့လို့ပေါ့ကျွန်တော်ကြာပရိသတ်ကြိုက်တယ်သဘောကြရပရိသတ်တွေဆိုတာကျွန်တော် item ဘိုင်းဆိုင်ရာဝယ်အတိမပြူရာကြပေါ့နော်ရုပ်ရည်ဘိုင်းတို့ကြီးစားရတာတို့မရတာတို့တော့ကျွန်တော်အတွက်တော့မပါဝင်ခဲ့ပါဘူးပေါ့နော်မပါဝင်ခဲ့ဘူးဆိုတော့ကျွန်တော်ယောက်ျားယူခြင်းမယူခြင်းအပေါ်မှာလည်းဘာဖီလင်မရှိမှာမဟုတ်ဘူးเนาะပရိသတ်ကအရန်ချစ်ရတဲ့အဲကို့အရန်ချစ်တဲ့ယင်းနီးဆုံးလူတွေဒါနှမျောရင်နှမျောမှာပေါ့เนาะအကျန်သားကြတော့ဒီတရုတ်ဆောင်အဆင်ပြေနေဒီအနုပညာအလုပ်ဆက်လုပ်ပြီးအဆင်ပြေပြီဆိုတာရှိတာပါကျတော့ဒီအကိုကကြနေရကြသူကဒီအမေရိကန်မှာဖြစ်နေအရန်ဝေးတယ်လေအဲ့လိုဆိုတော့ကျွန်တော်တို့ကသွားမယ်ဆိုရင်တော့ဗီဇာတွေဘာတွေအတွက်ကျွန်တော်တို့လပိုင်းတော့ကျွန်တော်သွားနေရမှာလပိုင်းနေရနဲ့ကျွန်တော်တို့အဆက်အသွယ်တွေလည်းဒီဘက်မှာဟဝါနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီအနုပညာကိုလှုပ်ချင်နေရသူလည်းခွင့်ပြုတာပဲအဆင်ပြေတဲ့အချိန်မှာရတယ်ဆိုတော့အာတယောက်နဲ့တယောက်ညှိနိုင်ပြီးတော့သွားမှာပေါ့နော်ဘာဟုတ်ဆက်3နှစ်ကျော်ပါတယ်ဟုတ်ပလန်ဆွဲရလဲဆိုတော့ကျွန်တော်တို့ဒီမြန်မာနိုင်ငံမှာပဲလှုပ်ရှားပြန်မှာပေါ့เนาะဒါကျွန်တော်မြန်မာစကားပဲကောင်းကောင်းတက်တာအဲ့လိုဆိုတော့ဒီမှာပို့ပြီးတော့အားတာတယ်သူကတော့ဗမာပဲနေနေအဆင်ပြေအောင်လိုက်ညှိပေးမယ်ပေါ့เนาะဟုတ်အဲ့လက်ရှိအထိတော့ညှိထားတာဟိုဘက်6လဒီဘက်6လပေါ့ဟိုဘက်ဘာလို့ဆိုတော့ကိုကသူကလည်းကိုရဲ့အလုပ်ကိုလေးစားပေးတယ်လို့ကိုလည်းသူ့အလုပ်ကိုလေးစားပေးရမှာပေါ့အရာတိုင်းကမရအောင်ငါဒီမှာနေမှာငါဘက်ပဲလိုက်နေရလို့တော့မဟုတ်ဘူးပေါ့နော်သူလည်းကိုဘက်ကိုတွေးပေးတယ်လို့အဓိကသူကိုဘက်ကိုတွေးပေးလို့ကိုကအလိုလိုတွေးပေးမိပါပေါ့နော်မဟုတ်တော့လူနေရမှာမရအောင်နေမှာကိုမပဲနေမှာဒီမှာပဲနေမှာဆိုတော့သူကအများကြီးတွေးပေးပါတယ်အသက်နိုင်ဆုံးတော့သူကမြန်မာနိုင်ငံမှာအာပို့ရှိနေအောင်ကြိုးစားပေးမယ်လို့ပြောပါတယ်ဟုတ်ဒီမှာပဲရှိကြပါတယ်ရန်ကုန်မှာပဲဟုတ်မိုးကုတ်နဲ့ရန်ကုန်မှာဟုတ်အဟောဆုံးဖြစ်ပါတယ်ဆုံးဖြစ်ပါတယ်ကျွန်တော်တို့ဒီအကြောင်းကျိုးတိုက်ဆိုင်လို့ရှင်ဆုံးတယ်ဒီကတော့မိဘရေနဲ့ဆုံတာထက်ဒီကိုဟင်းရဲ့ညီကိုမောင်နှမရေနဲ့တော့ဆုံးဖြစ်တယ်ရန်ကုန်တက်လာတယ်မိုးကုတ်ကနေရန်ကုန်တက်လာရင်လည်းကျွန်တော်တို့စိုင်းထိုင်ပစ်တာတွေပြီးဒီမှာလည်းလုပ်ငန်းကကျွန်တော်တို့ဒီ iFlink ကင်မရာရန်ထဲကအတူတူလုပ်နေရဆိုအများရန်တွေ့ဖြစ်ပါတယ်ဟုတ်ဘာကြွေးရအောင်လဲညာနေတဲ့ relationship အကြောင်းအော်ဒီလိုပဲပေါ့အရင်ဆုံးနေ့အတိုင်းပဲလေဒီတိုင်းပဲဗီဒီယိုကောပြောတယ်အာတွေ့ချင်းလို့ရှိရင်ကျွန်တော်တို့ဒီသူ့ရဲ့ဒီဘလို့ပြောမလဲအဲ့ဒါဘလို့ပြောရမလဲဗီဇာလားပတ်စပို့လားကျွန်တော်မပြောတော့အဲ့ဒါကကြာမြန်မာနိုင်ငံလက်ရှိမှာကက်လျှောက်ရမှာရှိရပါတော့အဲ့ဒါတူ try နေတယ်မြန်မာနိုင်ငံလာဖို့အတွက်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမြန်မာနိုင်ငံမှာတွေ့လို့မရတဲ့ခါကျတော့ဘန်ကောက်မှာတွေ့ဖြစ်တာများတယ်ဟုတ်ကျွန်တော်ဇလန်တက်ကကျတော့ဒီ email တက်တည်တည်ကိုထွန်းနေပါတော့ရိုက်ထားတဲ့ဟာလေးအဲ့လေးဒီလပိုင်းအနေငယ်အတွင်းမှာလွင့်မှုရှိမယ်ပေါ့နော်အဲ့ဒါလေးရိုက်ခဲ့ပြီးွားပြီးပြီးတော့နောက်ထပ် series လေးလက်ခံတာရှိရပါဟုတ်ယုံကြည်ကနေစီးပြီးကျွန်တော်အတွက်ဒီလာမဲ့ကာရက်တာလေးကအာနည်းနည်းကျန်းတာလည်းပါမယ်ပြီးရင်ကိုထွန်းနဲ့ရိုက်ထားဆိုကျွန်တော်ရဲ့လောက်ကလေးကနည်းနည်းအေးတယ်ဟိုတာမန်ဒီပေါ့နော်စိုက်ပျိုးရေးတက်ကလို့တင်တန်းအကြောင်းသူလေးပေါ့အဲဒီစိုက်ပျိုးရေးနဲ့ပတ်သက်ပြီးတော့ဒီလယ်မြေကိုချစ်တတ်အောင်ဒီ area တွေအတွက်ပညာပေးပေါ့နော်ဒီတောင်နူလယ်မြေတွေအဓိကဦးစားပေးရိုက်ထားတဲ့ကြီးလက်တဘာဝနဲ့ချစ်စရာကောင်းတဲ့ဟာလေးဖြစ်မယ်နောက်တစ်ခုကကျွန်တော်တို့ဒီရှေ့မှာဖြည့်ဘူးတဲ့အက်ကလည်းနည်းနည်းကျန်းတယ်ကျွန်တော်တော်တော်ဆူဆူမိခင်နေရပဲအရန်ဆိုးတဲ့မိန်ကလေးလောက်ထားတယ်ကြញ្ញန်တန်တန်တွေ့ရမှာပေါ့နော်ကာရက်တာတစ်ခုက opposite ဖြစ်လိမ့်မယ်ဟုတ်ဟုတ်မြင်ရမှာကျွန်တော်ရှေ့မှာအမြိုင်တို့ဘာလို့ကျန်းတယ်ဆိုတာတော့ normal လောက်ပဲဟိုမှာတော်တော်ကျွန်တော်တနေ့တနေ့ကိုအတန်နေတော်တော်နာကျွန်တော်အော်ဟစ်တောင်းကျန်တာပေါ့နော်ဟိုကျွန်တော်တို့တွေးအေးတဲ့ပုံစံမလုပ်ပဲနဲ့ဘုံတိုင်းကျဲရတယ်ဒါပေမဲ့ကြိတ်ကောင်းမယ်လို့တော့မြင်တာပဲအခုချိန်တည်းတော့ကျွန်တော်တို့ဒီရထားတဲ့နမူနာလေးကိုလိုက်ပြရင်တော့အကုန်လုံးကကြိုက်ကြပါတယ်ဟုတ်အဲ့တော့ကိုယ်တိုင်လည်းဒီကားလွင့်မယ်ဆိုလို့လွင့်ရင်ခုန်ပြမှာပေါ့နော်တော်တော်လေးဟုတ်ဟုတ်ကဲ့ပါအဲဘောနော်အားပေးကြပါအောင်ပဲပြောမှာပေါ့အားပေးကြပါအောင်ပြီးတော့ကျွန်တော်တို့ဒီရိုက်ကူးထားတဲ့အရာလေးတွေကိုပရိသတ်တွေအနေနဲ့ပေါ့နော်ဒါတင်ကပဲဖြစ်ဖြစ် entertainment အနေနဲ့ခဏတာစိတ်ပြေသွားတယ်စိတ်အပြင်းပြေသွားတယ်ဆိုလို့ရှင်လဲကျေနပ်ပါတယ်လို့ကျေးဇူးလက်တင်ပါတယ်လို့အားပေးကြပါအောင်နော်ဟုတ်